ရှဲဘော့နယ်ပြည်သူပူပေါင်းကရှောက်လန်းနေတဲ့ဒေါ်လန်ရီမှာပြည်သူတွေကလည်းငွေအင်အားလူအင်အားရရနီလန်နဲ့ပါဝင်နေကြပြီးတော့အဲ့ဒီထဲမှာလက်လုံလက်စားကောက်ဆိုင်တောင်သူတွေလည်းပါဝင်ကြပါတယ်။ဆောင်းဝန်းနေရေးအတွက်နေ့စဉ်ရုံးကန်နေရတဲ့တောင်သူတွေကတော့ဒေါ်လန်ရီမှာငွေအင်အားအလုံးရင်းနဲ့မပါဝင်နိုင်တဲ့အတွက်ရရနီလန်နဲ့ရသလိုပါဝင်ကြမယ်ဆိုတဲ့စိတ်နဲ့သူတို့ရဲ့လှုပ်အားတွေကိုရဲဘော်တွေအတွက်လူတန်းပေးကြပါတယ်။ရင်မပင်မြို့နယ်တဲကကြေးရွာတရွာမှာရင်မပင်ခရိုင်တရင်တဲအတွက်ရည်ရွယ်ပြီးကောက်ဆိုင်အဖွဲလီဖွဲ့စည်းကဖွဲ့မှရှိတဲ့တောင်သူတွေကလဲအငှားလိုက်ဆိုင်ပြီးရသမျှလဲဆိုင်ခါရီအလုံးကိုတရင်ကရဲဘော်တွေအတွက်လူရသုံးဖို့ပံ့ပိုးပေးနေတယ်လို့သိရပါတယ်။သူတို့အနေနဲ့ဝင်ငွေအများကြီးရဖို့အမျိုးမျိုးကြံစီခဲ့ကြပေမဲ့အင်တာနက်အဖြတ်ခံထားရတဲ့အတွက်တခြားမျိုးကလူတွေလိုကလစ်တာတွေကိုမလုံနိုင်ဝင်ငွေရမယ့်လမ်းကခက်ခဲတဲ့အတွက်သူတို့မှရှိတဲ့လှုပ်အားကိုပဲအသုံးချပြီးတော့ထောက်ပို့ငွေရှာမယ်လို့ဆုံးဖြတ်ပြီးအခုလိုတော်လှန်ကောက်ဆိုင်အဖွဲ့လေးဖြစ်လာတယ်လို့ကိုဗလာကပြောပါတယ်ကောက်ဆိုင်လာတဲ့ပြည်သူတွေဥမာဟိုကသူတို့မှစောင်းပေါက်လေးကိုင်လာတယ်ဘောနော်အဲ့ဒီစောင်းပေါက်မှာဖွင့်လာတဲ့ရှင်ကတော်လှန်ရေးရှင်ကဟိုတော်လှန်ရေးစိတ်ဓာတ်မြင့်တင်ပေးတဲ့တရှင်ဘောနော်အဲဒီတချင်းကိုဖွင့်ထိုင်တယ်ပဲသူတို့ကောက်ဆိုင်တယ်ပြီးရင် like or စုတယ်သူတို့ရဲ့စိတ်ထဲမှာဒီ online စိတ်ထဲကပြင်းထန်နေတဲ့အတွက်ကျွန်တော်တို့ကိုလှူရတဲ့အလူဟာသူတို့အတွက်တပတ်တလန်းက online မှာပါဝင်ပတ်တက်နေတယ်ဆိုတော့အသည့်စိတ်ကိုပေးနေတဲ့အတွက်အဲသူတို့စီကစကားနဲ့နေရတော့ one star pity စကားနဲ့နေချရတယ်သူတို့ကလည်းတခြားလူတွေလိုပဲဒီ online မှာအရေးပါတယ်အရေးကြီးတယ်ဆိုတော့အသည့်ကအများအားဝင်နေတဲ့အတွက်ဒီ online ကိုသူတို့ကလည်းလက်နဲ့ကင်ထားတဲ့တက်ခိုက်ရဲဘော်တွေနီးတူပူပေါင်းပါဝင်နေတယ်ဆိုတော့စိတ်နဲ့ပဲဆက်ပြီးတော့အလုပ်လုပ်နေကြတယ်ဗျာ။စဘာတေကာကို6ယောက်ဆိုင်တယောက်ကို9000တေကာကို4200နှုန်းနဲ့အငှားလိုက်ဆိုင်ကြတာပါ။လေပိုင်ရှင်တွေကလည်းရဲဘော်လေးတွေအတွက်တီးတဲ့ရည်ရွယ်ကသူတို့အဖွဲ့လေးကိုလာငှားကြပြီးတော့လှုပ်အားကားကိုလည်းပုံမှန်ထက်ပိုပေးကြကလေပိုင်ရှင်ကောက်ဆိုင်သမရဲဘော်စီစီလုံးလုံးနဲ့တော်လှန်ရေးအတွက်တက်တက်ကြွကြွချီတက်နေကြတယ်လို့ဆိုပါတယ်မနက်ဆိုမိသားစုစားဝတ်နေရေးအတွက်ကောက်ဆိုင်ညနေဆိုရဲဘော်တွေအတွက်ကောက်ဆိုင်ရလို့ညအရာဝင်ချိန်ဆိုခန္ဓာကိုယ်ရည်နာကျင်ကပင်ပန်းနေပေမဲ့နောက်တနေ့မိုးလင်းရင်တော့အာအင်အပြည့်နဲ့ပြန်လည်နိုးထကတော်လှန်ရေးအတွက်လှုပ်အားအလှပေးဖြစ်ကြတယ်လို့ကောက်ဆိုင်သမားတွေကပြောပါတယ်ညောတာညညရဲ့အစိုးရဘတ်စစ်စက်တမရိစက်တလောအောင်ချုပ်ကပြရစေရညာညာမိုးရွာနေတဲ့ရမျိုးဆိုရင်တော့နားကြတာပေါ့အဲ့ဒါမျိုးဆိုတော့နားအနေရှိရဲဒါမှမဟုတ်ဆိုရင်တော့အချင်းရှိ၍ဒါဒီကိုဗလာဗလာတို့အတွက်လဲဟိုတောင်သူမတွေကခိုင်းလားခိုင်းနေဆိုရင်ဒါလက်ခံပြီးတော့အဲ့လိုအိမ်နေစားဖို့ရာသူများလိုက်အဲ့ရအဲ့ကလေးတွေလာခိုင်းတဲ့တောင်းဟိုရယ်စိုက်တခင်းတွေပဲညနေပိုင်းကိုစိုက်လိုက်နေအဲ့လိုနဲ့စိုက်နေကြတာပဲဒီကတော့ပန်းနေတော့ရှိတာပဲညကိုပန်းတာဗာညာနဲ့ရှိပြီးမှမနေ့ပြန်လာပြီးပြန်စိုက်ကြတာပဲအဲ့ဒါတော့သူတို့ကဘယ်လိုခေါ်မလို့သူတို့ကဒီကူကြီးကိုပေးခြင်းနေရလေခီးရင်းနေကြတာဆိုတော့သူတို့ပါလေပါနဲ့မရှိဘူးပေါ့အရှဲတော်ကိုအခုလိုကောက်ဆိုင်အဖွဲလေးမဖွဲ့ခင်တုန်းကလည်းနှမ်းပေါ်ချိန်ကလပ်ဘေးပေါ်ချိန်ဒီမှာအငှားလိုက်နှုတ်ကရတဲ့လှုပ်အားကားကိုတတ်နိုင်သလောက်လှူလေးရှိခဲ့ကြပါတယ်တယောက်ကို9000 8000 3000စသဖြင့်နိုင်သလောက်စုပြီးတော့တက်ဖွဲ့ကိုလှူကြကတက်ဖွဲ့ကလည်းသူတို့ရဲ့လှုပ်အားကားငွေတွေကိုခဲယမ်းဝယ်ရမှာပြန်လေအသုံးပြုတယ်လို့ဆိုပါတယ်အဓိကတော့သူတို့ရဲ့လောကကရင်လူတိုင်းကကျွန်တော်တို့အတွက်ဟိုကြည်တောင်းဆိုလည်းဟုတ်မင်းကြည်နှောက်ဆိုလည်းဟုတ်တယ်ပေါ့နော်အဓိကတော့ဟိုကျွန်တော်တို့အတွက်လက်နဲ့ခရင်လက်နဲ့ချီတော့မဝင်နိုင်ပေမဲ့ခရင်မိချောက်တော့အထောက်ကူပြနေပါလေကဒေတာကစစ်ကြောင်းနေအမြဲဝင်ထွက်နေတဲ့အတွက်အချိန်မရွေးရှည်တန်းစစ်မြေပြင်ဖြစ်သွားနိုင်ပြီးစစ်ကြောင်းနေလာရင်လေလွတ်ရနေရာတွေကိုရှောင်းကရောက်တဲ့နေရာမှာရရအလုံးလုတ်ပြီးတော့တော်လန်ရေးအတွက်လှုပ်အားအလှူတွေဆက်ပေးနေအောင်မှဖြစ်တယ်လို့ကြီးရွာတောင်သူတွေကဆုံးဖြတ်ထားကြပါတယ်
都是江南的把人家所以呢但都都能留下留下的但几千万嘛不都都能留下留下留下的小马的但小一样的比较亚亚的那样的比较的就龙王干干的主要路路的嘛不马路不呀、啊